ချစ်သူငယ်ချင်းများအားလုံးမင်္ဂလာပါရှင်။ Novelet Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ယောဂနေ့မှာတော့ကိုရဟာဒီတရုတ်ချင်းဆက်ဟင်းရီချက်နီလေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်။ကိုရဟာဒီချင်းဆက်ဟင်းရီချက်ရန်အတွက်လိုအပ်တဲ့ပါဝင်ပစ္စည်းများကတော့ချက်သွန်ဤတလုံး၊ခဲအန်းကျင်သည်တလုံး၊ချက်သွန်ဖြူစပွဲတင်စွန်းတစွန်းအကြမ်းမုံဇဝဲတင်စုံတစုံစာဇဝဲတင်စုံသုံးစုံဟင်းခမုံဇဝဲတင်စုံနှစ်စုံတကြားဇဝဲတင်စုံနှစ်စုံခရခါသည်အလုံးကြီးနှလုံးကိုတင်ပြင်ဆေးကြော၍အခွန်ခွာပြီးအမြင်လေးတွေချစ်ထားပါလေရှင်ပန်းငံ့မြာ၏အကြီးဇဝဲတင်စုံနှစ်စုံပန်းငံ့မြာ၏အနောက်ဇဝဲတင်စုံတစုံရှာကာ၏ခေါ်ဗနီကာဇဝဲတင်စုံသုံးစုံတဲအိုရဲတွင်စီသုံးချက်သာထည့်၍ပူအောင်တည်ပြီးချစ်သွန်ဤစီတတ်ပါမယ်ရှငချစ်သွန်ဤနွမ်းလာပြီဆိုရင်ချစ်သွန်ဖြူစီတတ်ပါမယ်ရှငချစ်သွန်ဖြူမွေးလာပြီဆိုရင်အကြမ်းမုံစီတတ်ပါမယ်ရှင်အကြမ်းမုံရာဂာနီတွင်ခဲညင်သည်စီတတ်ပါမယ်ရှင်ထို့နောက်ပန်းငံ့မြာ၏အကြီးဇပွဲတင်စွန်းနှစ်စွန်ဖနီကာဇပွဲတင်စွန်းသုံးစွန်အများကြီးအနောက်သပွဲတင်စွန်းတစွန်းတို့ကိုထည့်ပြီးတမအောင်မွေပါမယ်ရှင်ထို့နောက်ကရခါသည်ထည့်ပါမယ်ရှင်စာဟင်းခမောင်းတကြားထည့်ပါမယ်ရှင်မိမိကတကြားမနှင့်တတ်ပါကမထည့်လို့ရပါလေရှင်ကရခါသီးမှာရေထွက်လျင်ရေထက်ထဲစရာမလိုပါဘူးရှင်ကရခါသီးမှာရေမထွက်ဘူးဆိုရင်ရေအနှဲငယ်ထည့်ပြီးတော့ကရခါသီးထဲကိုအချိုးငံတက်ဝင်အောင်နှပ်ပေးရပါမယ်ရှင်က
ရခါသီးတဲ့ကိုအချုံငန်တတ်ဝင်အောင်နှပ်ပြီးလျင်ရေနွေးနိုးစီခွားခုနှစ်ခွားထည့်ပါမယ်ရှင်။ရေနွေးထည့်လျင်ပို့ပြီးတော့မြန်ပါတယ်ရှင်။ရွရွရွထည့်ခြင်းလျင်လည်းရပါတယ်ရှင်။ထို့နောက်အဖုံးအုပ်ပြီးဟင်းအကြောင်းတည်ပါမယ်ရှင်။ပါဝင်ပစ္စည်းများအားလုံးကိုမိမိစိတ်ကြိုက်လိုတိုးဖို့လျှော့လုပ်နိုင်ပါတယ်ရှင်။ချက်ရတာလွယ်ကူပြီးစားလို့အရန်ကောင်းတာမို့ခြေတငံချင်းများလည်းချက်စားကြည့်ကြပါရှင်။အခုလိုမျိုးပပတ်ဆူပြီးဟင်းရကြပြီဆိုရင်တော့အနံ့ရတာနဲ့ပြည့်စုံတဲ့ကရခါသီးချင်းဆိုင်ဟင်းရကိုသုံးဆောင်နိုင်ပါပြီရှင်။ချက်တင်ငယ်ချင်းများလည်းသုံးဆောင်ကြပါရှင်။ရုံးရဲ့ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုအားပေးသူတယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။စိတ်ဤချမ်းသာခြင်း၊ကိုယ်ဤကျန်းမာခြင်းနဲ့တကွာလူရင်းဆန္ဒအဝဝပြေဝနိုင်ကြပါစေရှင်။